ကျွန်တော်ကတော့မဝေဖန်ခြင်းပါဒါသူတိုင်းကခုနကကျွန်တော်ပြောသလိုကိုရီးယားကြိုက်တဲ့လူကကိုရီးယားကြီးမှာပဲဘောလီဝူဒ်ကြိုက်တဲ့လူကဘောလီဝူဒ်ကြီးမှာပဲဒီလိုပဲဗမာကားမှာဒီလိုချောချောမောမောကြိုက်တဲ့လူကြီးနေချောချောမောမောကြီးမှာပဲတဘာဝမင်းသားတွေကိုကြိုက်တဲ့လူရှိရင်တဘာဝမင်းသားတွေကြီးမှာဟိုဆက်လိုက်တို့ကိုသားကြီးတို့အန်ကယ်လေးတို့ကိုနိုင်ကျော်ရဲအောင်တို့ကိုနေမျိုးအောင်တို့စသဖြင့်တို့တဘာဝမင်းသားတွေတောင်းရှိတယ်လေဒါတို့ကြိုက်တဲ့လူကကြိုက်ရုပ်ရည်ကြောင့်မဟုတ်ဘဲနဲ့တို့ဇက်ဝင်ကန်းတွေမှာတို့ချင်းချင်းဝါတဲ့ကာရိုက်တာကိုသဘောကျတာလေကိုသားကြီးဒီကားမှာချောမယ်နောက်ကားမှာသူကစုပ်ပြက်ပြီးတော့ပိန်ကျင်နဲ့ပိန်သွားတာအတူကြီးရမယိုးလေတချို့ကြောက်လာတဲ့ချုံမောင်းရဲ့ဒီ20 25 Audi ကကျတော့ကိုရီးယားစံတော်သဘောကျမှာပေါ့အဲ့လိုကွဲထွက်သွားမှာပေါ့ကျွန်တော်အခုအချိန်ဒီခါကြီးမှာတော့ဟိုကျွန်တော်တို့သွားကျင်တဲ့လမ်းကြောင်းတော့တော်တော်ခက်ခက်ခက်ရှောင်နေရလीဒါလူတိုင်းကတော့ခုနပြောသူကျွန်တော်အခက်ခဲရှင်တော့ကိုယ့်ဘာကိုယ်ပဲအားမလျှော့ဘဲနဲ့လှုပ်ရတာပေါ့ကျွန်တော်ခုနအရှိမအမောင်ပြောသူလိုပဲဒီလုပ်ကိုတော့ချစ်တယ်ဒီလုပ်ကိုမြန်နူးတယ်ဒီလုပ်ကိုတတ်တလုံးလှုပ်သွားမယ်ဒါမှမဟုတ်စာဝင်းနေရေးအတွက်ကတော့ဒီအလုပ်နားပြီဆိုရင်တော့စာဝင်းနေရေးအတွက်ကတော့အခုကျွန်တော်ခုအိတ်တွေရောင်းနေလက်တော့ရောင်းနေကျွန်တော်အမားကြီးရှိရင်ရှိအကုန်ထိတ်ချုံလှုပ်တာ